40 ยาวไว้ยาวไว้โอเคต้องขณะนี้ขณะนี้ขณะนี้เอาขณะนี้ลุกๆเปี่ยวเลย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 เป
ီးတယ်နော်ဒါလော်ရီပြပေးတာပဲလေဒါဟုတ်တယ်မလားနော်အဲဘာပြီးပြပြီးနောက်တစ်ယောက်ထပ်ပြီးတော့ကိုမှတ်တာဟုတ်လားနော်အဲတကယ်လို့မင်းတို့မေးလျာပါရှိတယ်ဒီဟာနဲ့ပတ်သက်ပြီးမေးလျာပါရှိတယ်ကြားလို့နော်အဘာဆက်နေလဲမေးလေမင်းတို့မေးမှငါပြောလို့ရမှာလေမင်းတို့မေးလေမင်းတို့သိချင်တာပါရှိတယ်ကြားပါလားဟုတ်လားမေးပါဟုတ်လားနော်ဟမ်ရေနေဦးရဟဲ့ဟုတ်ပြီကလာပြီလားပီ0 3 0ဖြစ်ပါတယ်ကဲဒီဘက်အဲ့ဒီဘက်ကလည်းကြောက်ကြရအောင်ပြောဒါဒီဘက်ဒီဘက်ကြရအောင်အဲ့ဒီလိုပတ်ပါအောင်လို့ဒီဟုတ်ကဲ့ဒါဒီလိုပတ်ပါအောင်မင်းတို့ကပါသွားပြီဒီဘက်ပါဟုတ်ပီ0 4 0ပါအခုရနေတယ်ပါ0 3 4 0ဖြစ်ပါတယ်ဆက်ဒီမှာပါဒီမှာပါဘယ်လိုလုပ်ပါ့ကွာမဲပါတယ်ငါပြေးလိုက်တယ်မဲငါပြန်ပြေးကြပါနဲ့ဟုတ်ကဲ့ဟုတ်ပြီနော်ကဲဘယ်လိုစောင်းလဲ။ဆိုင်ရဆိုင်ကိုကိုယ်တိုင်လုပ်ပြီးအခုခဏလေးဒါပြီးဆောင်းပြန်စမယ်လေ။ဟုတ်လား။ညာနာပြန်စမယ်ဟုတ်လား။ဒါမှလည်းကျွမ်းမှာ။အတော်ကြီးလည်းပြင်ပါပြီဟုတ်လား။ဟဲ့ okay ။ညီမညီမပြောင်း။ညီမပြောင်းနေရတာဟော။ညီမပဲညီမပြောင်း။ညီမပြောင်းဒါမှမဟုတ်ဘူး။အဲကျွန်တော်တို့ပဲတင်စကူပေါင်းရင်ပူရဲ့တဏ္ဍာနာဖြစ်ပါလေခင်ဗျာ။ဟဲ့ okay ။ဒါလည်းဒီအရင်ကနားထိုင်နေတာတော့ကျွန်တော်တို့ပတ်စီပူပူကြာကြာအပနာ340ပဲဖြစ်ပါတယ်ခင်ဗျာအဲဟောပြီโอเคအဲရပါလားနာနာတို့ပြန်စမလို့ဟောโอเคပြန်ပြီးပြောက်ပြီဟုတ်ကဲ့ဟုတ်ကဲ့ရပါပြီโอเคဟောပြီဘာဖြစ်ဘာပြောကြည့်လဲဘာလို့ပြောမလဲဟာဘာလို့ပြောမလဲဟာဟာမေးပေါင်းချင်းတော့ဘာတွေပြီးသွားလဲပြောရဲအကျေအားကကုနဲ့ဘာတွေပြီးသွားပြောလေကြာကျွန်တော်နေမိဒီထုံးလိုက်ဘာတွေတိတာလဲကူအဲအများကြီးတိတာပဲဟာလားဘာပြီးပြီအရင်ကတော့မတူတော့ဘူးလေဟုတ်လားမလားနော်ဟမ်အရင်ကတော့မတူတော့ဘူးပြန်ပါပြီမိသတို့ပဲပို့ထားလို့အဲโอเคโอเคဟောပြီဒါနောက်တစ်ယောက်ဆမ်းမယ်ကြာလို့နော်